လက်နဲ့ကိုလက်နဲ့နဲ့တော်လာသမျှဘယ်တော့မှငြိမ်းချမ်းရေးမရဘူးကွာလက်နဲ့ကိုလက်နဲ့နဲ့တော်လာသမျှငြိမ်းချမ်းရေးရမလားဟိကဘာတမိုင်းရာသွေးမှာလဲငြိမ်းချမ်းရေးရတာလို့မရှိဘူးမြမတမိုင်းရာသွေးမှာလဲလက်နဲ့ကိုလက်နဲ့နဲ့တိုက်ပွဲဝင်နေသမျှဘယ်တော့မှငြိမ်းချမ်းရေးဆိုတာမဖြစ်ဘူးကွာဒါကြောင့်မလို့မင်းတို့သားတော်သမီးတို့လူငယ်တွေကရဲရဲဝံ့ဝံ့လက်တဲ့အရာပြတာတွေမှာတပြောင်ကိုတို့လူတွေစိုက်မြင်ကြဖို့မလိုဘူးလားမလိုပါဘူးအားလုံးပဲမင်္ဂလာပါဒီကနေ့မှာတော့လက်နက်နဲ့ငင်းငယ်ရေးဘယ်တော့မှရမှာမဟုတ်သေးဘူးလို့စကိုင်းမြို့ IBEC ဆရာတော်က PDF တွေကိုမိန့်ကြားလိုက်ပါပြီ IBEC ဆရာတော်ဟာကြောက်ခစ်ကိုမှောက်ပစ်ဖို့စတင်ကြရမည်ဟု NUG ရဲ့စစ်ကောင်စီလက်အောက်ခံကြောင်းမနေရေးဝါဒဖြန့်ချီရေးကိုတန့်ပြန်ခဲ့တယ်လို့မြမတမိုင်းမှာတန်ခါတက်ဖြတ်ဖူးတာတစ်ခါမှမမြင်ဘူးပဲPDF လက်နက်ချက်နဲ့ကြမှာဖျားသားတော်တန်ခါတွေတက်ဖြတ်ခံခဲ့ရကြအောင်ယုံကြည်ထားသူဖြစ်ပါတယ်။ဒါတော့သမီးတို့ရေ။ဒါတော့သမီးတို့ရေ။ဒါတော့သမီးတို့ရေ။မြစ်တာနှလုံးသားတွေနဲ့ဒုံမြားရဲ့ကျောင်းတော်ကြီးကဒါတော့သမီးတို့တွေရဲ့အနာဂတ်ကိုတည်ဆောက်ပေးတဲ့နေရာမှာပညာတွေစီးကားနေတဲ့ဒီဆောက်ပေးနေတဲ့ကျောင်းတော်ကြီးတခုဖြစ်တယ်။ဒါတွေတမီးတွေပညာရင်းနဲ့ပတ်သက်တဲ့ကိစ္စမင်းတို့တို့ပညာမသင်ကြားကြရတဲ့ဒိုင်းပြည်လုံးမှာကလေးပေါင်းတော်များစွာရှိတယ်။ဒါရှုနောင်ချိုတီဘောတပည့်ချင်းဒီလိုက်နော်ချောင်းကြီးအစရှိတဲ့တပည့်ရင်းဒီလိုတေသားကနေပညာသင်ရဲ့ဒပိုင်းတစားနဲ့ပညာမသင်ကြရတော့ဘဲနဲ့နေရက်ဒီကိုစော့ခွာပြီးအတက်လူစော့ခွာထပ်ပြေးကြရတဲ့သားတွေတမီးတွေညောင်ပြားစွာရှိတယ်။ဒါကြောင့်မို့ဒီလမကုန်ငင်တော်ထဲမှာတို့ကျောင်းတော်ကပညာသင်ယူစေအကြောင်းမျိုးမျိုးကြောင့်နေရက်စော့ခွာလာကြတဲ့သားတွေတမီးတွေရဲ့ပညာရေးကိုဘုံဘုံတော် IBC ကျောင်းတော်ကဘုံဘုံရဲ့အထူးစီစဉ်ဖြစ်တဲ့အဲ့ဒီကျောင်းသူကျောင်းသားများဆက်လက်ပညာသင်ကြားခွင့်ရအောင်ဘုံဘုံဆောင်ရွက်ပေးဦးမှာဖြစ်တယ်။ဒါတော့တမီးတို့လိုတက်သူရွယ်သူလူငယ်တွေကြောင်တဲ့နေရင်ကြောင်းသားနဲ့တိုက်ပွဲတွေကြောင်းမလို့စစ်ပွဲတွေကြောင်းမလို့နေရည်ဒီစုတ်ခွာရအတဲ့ဝဲရင်စီးတဲ့နဲ့ပျက်စီးဆုံးရှုံးလာကြပြီးတော့မှပညာဆက်တင်ကြတဲ့လူငယ်တွေအတွက်တို့ကြောင်းတော်ကြီးကလက်ခံပြီးတော့မှပညာတင်ကြပေးဦးပါလေဖြစ်တယ်။ဒါကြောင့်သားတော်သမီးတို့နဲ့ပတ်သက်ကြတဲ့နော်မိတ်ဆွေတကယ်ချင်းတွေအတိုင်းဝိုင်းနေရှိရင်အစစ်တရားပြောလိုက်ကြဒီလမကုန်ငယ်ကြီးအောင်ဘုံဘုံအတားမျိုးစုံကေဂျီရနဲ့ဂရိတ်ကျွဲတီဘုံဘုံရဲ့ထုခွင့်ပြုချက်နဲ့လက်ခံဆောင်ရွက်ပေးဦးပါဖြစ်တယ်။အဲ့တော့သားတော်သမီးတို့ရေခုခဏလေးဘုံဘုံမင်းတို့ကိုစကားပြောချင်တယ်ဘုံဘုံပြောချင်တဲ့အကြောင်းလေးကဘာလေးပြောချင်တယ်လဲဆိုတော့အချက်လေးလေးချက်နားထောင်ဘုံဘုံအများကြီးပြောနေတဲ့စကားလေးတွေပဲပြန်ပြောပါထေချာလေးနားစိုက်ထောင်ပေးပါသားတော်သမီးတို့တိုင်းပြည်ဝင်းနဲ့စီးပွားတက်ကအောင်တဲ့ဂုတ်ကြဟိုသူများနဲ့အစာဝကြဝဝကြဤဒါရီသူတွေလက်ကြိုးကြည့်သာတိုင်းပြည်ဝင်းနဲ့စီးပွားတက်ကစီးပွားတက်ကအောင်တဲ့ဂုတ်ကြအောင်တဲ့ဟိုသူများနဲ့အစာဝကြဝဝကြဤတိုင်းပြည်ခက်ပြက်ဝါရီခက်ကအောင်တဲ့ကုန်ကြပေါ်သူများလဲအစာငတ်ကြဝမ်းမဝါတို့တိုင်းပြည်ကြီးကလူတွေမပြောနဲ့ခွေးတွေတောင်မှအစာဝဝလည်းလည်းမစားရတဲ့ဘဝရောက်နေအဲ့တော့ဒါတို့တမီးတို့တွေဒီစကားဘုံဘုံကလကားပြောတာမဟုတ်ဘူးလိုက်လွတ်ပြီးပြောနေလိုက်လွတ်ပြီးပြောနေတာဒါတို့တမီးတို့အဲ့တော့ဘုံဘုံနဲ့တစ်ခေါက်ဆိုကြည့်အောင်ဒိုင်ပြည်ဝဲလက်စီဘွားတက်ကစီဘွားအောင်နဲ့ဂုတ်ကြအောင်သူများလဲအစာဝကြဝဝကြဤတိုင်းပြည်ခက်ပြက်ဝိုင်းရီခက်ကအောင်တဲ့ကုန်ကြဟိုသူများလဲ
อาซาลัจยะวะมะวาอาซาลัจยะวะมะวาเอ๊ะนะเต้นะตานะนะเต้นซอรอ32ไร่ราศีรวยโดสกายไตรตอนเนี่ยมาโกโกเอ็งโกยัวโกดิตาโกซกขวาพี่จอมมาโกฉิ่ญะโนเตโกยัวโกยัวเลโกซกขวาพี่เนไทยะเดลูยีบอ32ไร่ แกตาโลตะบี้โลบลาจิกวยวาเนี่ยเนี่ยก้าวเลยก้าวไล่เอ้อล่ะบ่จอกโมเลยไดปีขึ้นเป็ดนี่โลกว่าบ่จอกเลยไดปีขึ้นเป็ดวายขึ้นกะอ๋องเนี่ยกุจะโทตูญาเลยบ่รู้ดอกซากัจจะวะมะวาแกรออะดูไอ้ลิงกาเลโกซาโลตะบี้โลอ๋อมองเนี่ยดูดูนอกถ้าตะกอกสุจิแจยอ่ะไดปีเวเล